လက်ရှိကိုဆွေးနွေးပွဲရတဲ့ဆက်နေတော့မအားပြောဘူးတိုင်းဆိုရပွဲနဲ့ပတ်သက်ရင်ဒါကျွန်တော်တို့ဟိုအားရစရာအချင်းတစ်ခုတည်းပေါ့ဆိုတော့ကိုတက်မောင်ကျွန်တော်ပြောလို့ပဲဒီတစ်ဖက်ကဒီလူတက်မှုနဲ့ပတ်သက်ပြီးတော့ဒီပြည့်ခံကိုမိအောင်ပုံစံမျိုးစုံစူးစမ်းရတယ်ဒါကတော့ပုံစံစူးစမ်းတယ်ဆိုတော့တော့ဝင်မရှိဘူးဒါတော့ပြောပြရတယ်ကျွန်တော်တို့ရဲ့ဘယ်ဘက်ကလုပ်ထားတာရှိရဲ့ပေါ့ဟုတ်ဒါဝင်းကျုံနေနေကတော့သူ့ရဲ့လုပ်ပိုင်ခွင့်ရှိတယ်လို့ဒီကိုကျောင်းသားရဲ့ကိစ္စကိုပြေရအောင်စူးစမ်းပေးပါမယ်ဆိုတော့ဟိုဘယ်လောက်လုပ်ပိုင်ခွင့်ချီလို့ဘလောက်ထိလုပ်မလဲဆိုတာဒါကျွန်တော်တို့ကကြည့်ပြီးရညီမဒါကျွန်တော်အားရကျင်တယ်မဖြစ်ဖြစ်အဲ့ဒီမှာကျွန်တော်ဒီကဆုံးမြတ်မှုဖြစ်နေတယ်တော့ဟိုဒီကြောင့်သားတွေမှုဒီတိုင်းပဲဟိုဝင်းကြီးရဲ့အဲ့လိုပြောပြီးမယ်ဒီတိုင်းပဲဆက်ဖြစ်နေတယ်ဆိုတော့ဒါကျွန်တော်တို့ကဆွေးနွေးတော်လဲအားရကျင်နေစရာကိစ္စရဲ့မဟုတ်ဘူးဝင်းကြီးဆွေးနွေးရတဲ့အတိုင်းပဲဒီကိစ္စကိုအကောင်းဆုံးသူစူးစမ်းသွားတယ်ကြောင့်သားတွေပတ်သက်ဒီပုံကနေပြေရော့သွားတယ်ဆိုတော့ဒါဟာဟိုတကောင်းမှုဆုံးတော့ဒီမိုကရေစီအင်းငူမှာအားရကျင်နေစရာတစ်ခုလို့ပြောလို့ရပါဘူးဆိုတော့အခုဝင်းကျုံနဲ့တွေ့တဲ့ကောင်ပေါ့နော်သူကကျွန်တော်တို့ကိုကျောင်းသားတွေပဲပြန်လဲပြီးတော့ဟို rocket လောက်တာရှိတယ်ရှိတာကဒီတရားရုံးကိုလာရောက်ပြီးတော့ပေါ့နော်ကျောင်းသားတွေဝင်ရင်တဲ့ခါမှာဟိုဒီဆနာပြတဲ့အတွင်မျိုးပေါ့မလို့ဘူးသူ့အနေနဲ့မြေတားရက်ခံပါတယ်ပေါ့ဆိုတော့ဒီကျွန်တော်တို့အဲ့ဒီမျိုးဒီလောက်ခဲရဲ့ဥစ္စာနဲ့ပတ်သက်ပြီးမှကျွန်တော်မိတ်လာပါဆိုရင်မှမရုံချင်းစတိရမနိုင်ခင်ဆယ်နှစ်မှာကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်ပြီးဆနာပြတယ်ဆက်တဲ့နေ့ကျွန်တော်မန်လေးမှာဆနာပြတယ်ပြီးတော့ဒီနေ့23ရက်နေ့မှာတော့ဒီတရားရုံးမှာကျွန်တော်တို့ပြောပြီးတော့ဒီကိုလာဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါလက်ရှိသူတို့ပြောတဲ့ပုံစံကတော့ဒါအရင်းယူမဲ့ပုံစံမရှိပါဘူးဗျာကျွန်တော်ရေးသူတို့တွင်းနေတာပါတဲ့ဥစ္စာကဘလောက်အောင်မြင်ပေါ့မြင်ဆိုတော့ကျွန်တော်တို့ကြည့်ရမယ်ကိစ္စဖြစ်ပါတယ်ဟုတ်ဟိုဖြစ်ပြောချင်တာကတော့ကျွန်တော်တို့ဒီဝင်းကြီးချုပ်ကနေကျွန်တော်တို့ပြောတဲ့စကားပေါ့ဟိုကျွန်တော်ဒီဆွေးနွေးပြီးတာမှာဝင်းကြီးနဲ့ကျွန်တော်တို့တတိတန်ပေါ့နော်ကျွန်တော်တို့ចောင်းသား3ဦးနဲ့ဝင်းကြီးနဲ့2ဦးနဲ့တတိတန်ဆွေးနွေးတာရှိတယ်ဆိုတော့အဲဟိုအဲ့ဒီဆွေးနွေးမှုကတော့ကျွန်တော်တို့အခက်မပြေမပြေလို့ပေါ့နော်ပြောခင်းဖြစ်တာပေါ့အားလည်ပေးစီလို့လေဆွေးနွေးဆွေးနွေးမှုမှာကျွန်တော်တို့အဓိကချက်ကဒီဝင်းကြီးကလုပ်ပြင်မယ်ဟိုနော်ကုသမယ်စူးစမ်းမယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့ဖြစ်စုပြောညာတကယ်စူးစမ်းပေးပါဟိုမဟုတ်ဘူးဆိုရင်ကျွန်တော်တို့ကိုဂရိကုတ်ကိုပဲပေးလိုက်ပြီလေဟိုနော်စူးစမ်းပြင်မယ်လို့ဟိုကြောပုတ်တိုက်တာမျိုးတော့မဖြစ်စေချင်ဘူးမဟုတ်ဘူးဆိုရင်ကျွန်တော်တို့ចောင်းသားတွေပုံပုံကြီးစုထဲမှာဒါမျိုးနဲ့ပဲအစိုးရအတွက်လည်းမကောင်းဘူးကျွန်တော်တို့လည်းမကောင်းဘူးကျွန်တော်တို့အဓိကပြောချင်တဲ့စံအဲ့ဒီစံပါပဲဟုတ်